ရခိုင်ပြည်နယ်မောင်တော့ဒေသကရဲကင်းစခန်း30ကျော်ကိုအာစာအစွန်းရောက်အကြမ်းဖက်ဖွဲ့ကဩဂုတ25ရက်နေ့မှာဝင်တိုက်ခဲ့ပြီးတဲ့နောက်မှာအဲ့ဒီဒေသကရခိုင်တိုင်းနဲ့မျိုးစတဲ့တိုင်းရင်းသားတွေနဲ့ဟိန္ဒူနဲ့မွတ်စလင်တွေပါထွက်ပြေးခဲ့ကြပါတယ်။တိုင်းရင်းသားတွေကပြည်တွင်းထဲမှာခုတ်လုံနေကြတယ်လို့ရိုဟင်ဂျာတွေကဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးခဲ့ကြပါတယ်။မြန်မာအစိုးရအနေနဲ့ရခိုင်ပြည်နယ်မြောက်ပိုင်းမှာစစ်စင်ရေးလှုပ်ဆောင်နေတာတွေကိုရပ်တန့်ဖို့အကူအညီပေးရေးအဖွဲ့တွေကိုဝင်ရောက်ခွင့်ပြုဖို့ဒုက္ခသည်တွေလုံခြုံစိတ်ချစွာနေရပ်ပြန်နိုင်အောင်စီစဉ်ပေးဖို့တွေကိုကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်ကစက်တင်ဘာလ28ရက်နေ့ကတောင်းဆိုလိုက်ပါတယ်။ကုလသမဂ္ဂရုံးချုပ်မှာကျင်းပခဲ့တဲ့မြန်မာနိုင်ငံရေးဆိုင်ရာလူမျိုးရေးကောင်စီအရေးပေါ်အစည်းအဝေးမှာကုလသမဂ္ဂအတွင်းရေးမှူးချုပ်ကပြောခဲ့တာပါ။အဲ့ဒီအစည်းအဝေးမှာကုလသမဂ္ဂဆိုင်ရာဗြိတိရှားတန်အဖွဲ့ရဲ့ဒုတိယအမြဲတမ်းကိုယ်စားလှယ်ဂျိုနာသန်အလန်ကလက်ရှိပဋိပက္ခတွေအပေါ်မြန်မာအစိုးရအနေနဲ့ဂုံသိက္ခာတွေအတွက်ဘလို့ရည်တည်မလဲဆိုတဲ့အဆုံးအဖြတ်ပေးရမယ့်အချိန်ရောက်နေပြီလို့ပြောဆိုခဲ့ပါတယ်။တမရကမောင်းနှော့ဒေသကိုနေမျိုးရှင်လေးစတင်လှုပ်ဆောင်တဲ့အချိန်မှာတိုင်းနဲ့ချီတဲ့ရ ेंजर မွတ်စလင်တွေဟာဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားခဲ့တာဟာအခုဆိုရင်ဒုက္ခတဲ့အရေးအတွက်၅သိန်းကျော်နေပြီလို့ဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ကုလသမဂ္ဂကသတင်းထုတ်ပြန်ခဲ့ပေမဲ့မြန်မာနိုင်ငံအနေနဲ့ဒီရေအတွက်ကိုလက်မခံဘူးလို့ပြည်ထောင်စုဝန်ကြီးဦးကျော်တင်းစွေကပြောခဲ့ပါတယ်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ပြောထားခဲ့တယ်လို့မြန်မာနိုင်ငံဘက်ကအဲ့ဒီဒုက္ခတွေကိုစီစစ်ပြီးလက်ခံသွားမှာဖြစ်တယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံခရီးစဉ်မှာဝန်ကြီးဦးကျော်တင်းစွေကပြန်လည်ပြောခဲ့ပါတယ်။မြန်မာအစိုးရအနေနဲ့ကုလသမဂ္ဂအတွင်းရေးမှူးရဲ့တောင်းဆိုချက်တွေအတိုင်းမောင်းတော့ဒေသမှာစစ်စင်ရေးလုပ်နေတာတွေရပ်တန့်ဖို့အကူအညီပေးရေးအဖွဲ့တွေဝင်ရောက်ခွင့်ပြုဖို့နဲ့ဒုက္ခသည်တွေလုံခြုံစိတ်ချစွာနေရပ်ပြန်နိုင်အောင်စီစဉ်ပေးဖို့ကိစ္စတွေလွယ်လွယ်ကူကူလှုပ်ဆောင်ခွင့်ရနိုင်မလားဆိုတဲ့အချက်ဟာဒေါအောင်ဆန်းစုကြည်အနေနဲ့ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဦးဆောင်တဲ့စစ်တပ်အပေါ်ဩဇာညောင်းဖို့လိုအပ်တယ်လို့မြန်မာနိုင်ငံရေးပေါ်ဝေဖန်သုံးသပ်တဲ့သူတွေကရေးသားကြပါတယ်ဒေါအောင်ဆန်းစုကြည်ရဲ့ညွှန်ကြားချက်တွေလမ်းညွှန်မှုတွေဟာမြမတက်မတော်မှာဘယ်အထိဩဇာတရားမှုရှိနိုင်မလဲလို့ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုရဲ့အတွင်းရင်းမှုအဖွဲ့ဝင်ဦးညံဝင်းကိုမေးကြည့်ပါတယ်ကျွန်တော်တို့ဒေါအောင်ဆန်းစုကြည်ဟာလက်ရှိအဖြစ်မြန်မာနိုင်ငံအုပ်ချုပ်နေတာသမ္မတဦးထိန်ကျော်ဓမ္မအုပ်ချုပ်နေတာဒေါအောင်ဆန်းစုကြည်ဆိုတာကျွန်တော်မပြောတဲ့အလုံးစိတ်ဆိုတော့ဒေါအောင်ဆန်းစုကြည်ရဲ့ပြောကြားချက်တွေဟာတတိုင်းပြည်လုံးပုံမှာလွှမ်းမိုးအောင်ပြောတယ်ပြောကြကြလို့အဲ့လိုပြောကြ။အော်တိုဘာလာတရက်နေ့ကစပြီးကုလသမဂ္ဂလုံခြုံရေးကောင်စီမှပြင်သစ်နိုင်ငံကအလဲကျဥက္ကဋ္ဌအဖြစ်ဆောင်ရွက်တော်မှာဖြစ်ပါတယ်။ရိုဟင်ဂျာကိစ္စအရေးနဲ့ပတ်သက်ပြီးပြင်သစ်နိုင်ငံဟာမြန်မာနိုင်ငံကိုပြင်းပြင်းထန်ထန်ဝေဖန်မှုတွေပြုလုပ်နေတဲ့အချိန်လည်းဖြစ်ပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီမှပြင်သစ်နိုင်ငံအလဲကျဥက္ကဋ္ဌဆောင်ရွက်ချိန်မှာမြန်မာနိုင်ငံအရေးကိုဦးစားပေးဆောင်ရွက်သွားမယ်လို့ကုလသမဂ္ဂဆိုင်ရာပြင်သစ်တန်မှန်ကြီးကပြောကြားထားပါတယ်။ဒါအပြင်အော်တိုဘားလ15ရက်နေ့မတိုင်ခင်လုံခြုံရေးကောင်စီမှမြမအရေးအလွတ်တဘောဆွေးနွေးဖို့လည်းရှိနေပါတယ်။စက်တင်ဘာလ28ရက်နေ့ကကျင်းပခဲ့တဲ့ကုလသမဂ္ဂလုံခြုံရေးကောင်စီအစည်းအဝေးမှာကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူရက်စ်ကမြမစစ်တပ်ဟာလူခွင့်ရေးချိုးဖောက်မှုတွေဇက်တိုက်ကျူးလွန်နေကြောင်းလူတူမရွေးပြစ်ခတ်တပ်ဖြတ်မှုတွေလုပ်နေသလိုအရသားတွေကိုမိုင်းထောင်တာလိင်မိုင်းဆိုင်ရာအကြမ်းဖက်တာတွေရှိနေတဲ့အကြောင်းဒီဟာတွေဟာလက်ခံလို့မရတဲ့ကျူးလွန်မှုတွေဖြစ်ပြီးချက်ချင်းရပ်တန့်ဖို့လိုအပ်တယ်လို့လည်းပြောခဲ့ပါတယ်။ဒီထောက်ပြချက်တွေကဘက်ကရီအဖြစ်မှန်နေနဲ့ကိုက်ညီမှုမရှိဘူးလို့မြန်မာအာဏာပိုင်တွေဘက်ကပြန်လည်တုံ့ပြန်ခဲ့ပါတယ်။မြန်မာအစိုးရရဲ့ဖြည့်ရှင်းမှုဟာပြည်စုံနဲ့ဖြည့်ရှင်းမှုမျိုးဖြစ်လားဆိုတာကိုတော့လူပေါင်းစစ်ပါတီဥက္ကဋ္ဌဦးအောင်မိုးစိုးရဲ့အမြင်ကိုကြည့်ကြရအောင်ပါ။ဒီကဘာကုလသမဂ္ဂနဲ့တော့တည်တည်ချာချပူပေါင်းဆောင်ရွက်ဖို့လိုတယ်။ပူပေါင်းဆောင်ရွက်ဖို့လိုရဆိုတာကကျွန်တော်တို့မှအပြစ်ကင်းတယ်ကျွန်တော်တို့မှဒီကိစ္စတွေကိုမကျူးလွန်ဘူးလို့ကျွန်တော်တို့ညင်းဆိုနေတာကတပိုင်းဖြစ်တာပေါ့နော်။အခြားတစ်ပိုင်းကလည်းဒီဒေတာမှာကျွန်တော်တို့ဒီမီဒီယာတွေလွတ်လွတ်လပ်လပ်သွားလာလှုပ်ရှားနိုင်ဖို့လိုအပ်တယ်ဒါတစ်တစ်ချက်နှစ်တစ်ချက်ကဘာလဲဆိုတဲ့အခါကျအခုနိုင်ငံတကာအဖွဲ့အစည်းတွေရှိတယ်နိုင်ငံတကာအဖွဲ့အစည်းတွေကအကူအညီပေးကိစ္စတွေကိုသူတို့လှုပ်ချင်နေကြတာရှိတယ်အဲ့နိုင်ငံတကာအဖွဲ့အစည်းရဲ့အကူအညီပေးကိစ္စတွေမှာလည်းပဲအားလုံးကိုကျွန်တော်တို့ဒီခွင့်ပြုနိုင်ဖို့လိုသလိုပေးတဲ့အကူအညီတွေကလည်းကျောသားရင်သားမခွဲကြဘူးဆိုတဲ့ကိစ္စကိုအစိုးရအာမခံဖို့လိုရလို့တင်နေတတရတစ်ချက်အနေနဲ့ကျွန်တော်ပြောချင်တာကအခုတို့ဒီဒီတန်တမန်တွေကိုတို့ဖိတ်ခေါ်တာတွေရှိတယ်ကုလသမဂ္ဂဌာနကိုယ်စားလှယ်တွေဖိတ်ခေါ်တာတွေရှိတယ်အဲ့ဒါအပြင်ကျွန်တော်အချင်းတော်တော်ကြာကြာကလေးကဒီလူအခွင့်အရေးကော်မရှင်ကတောင်းဆိုထားတာတွေရှိတယ်အခုလည်းတို့ဆက်တောင်းဆိုအောင်ကြအောင်မှာပဲပေါ့နော်တို့နဲ့တေးချာချာပူးပေါင်းဆောင်ရွက်ပြီးတော့ဒီဒေတာထဲမှာလူအခွင့်အရေးချိုးဖောက်မှုတွေတကယ်ရှိခဲ့သလားမရှိခဲ့ဘူးလားဆိုတာကိုကျွန်တော်တို့ဟိုပူးပေါင်းပြီးတော့ကျွန်တော်တို့ဟိုတေချာစုံစမ်းမှုလိုလိမ့်မယ်လို့ထင်တယ်။မောင်းတော့ဒေတာမှာတပ်မတော်ကစစ်စင်ရေးလှုပ်ဆောင်ပြီးနောက်ပိုင်းမှာဒီဒေတာကမွတ်စလင်တွေအနေနဲ့ဘာကြောင့်ဒီလိုအလုံးရင်းနဲ့ထွက်ပြေးကြရတယ်လဲဆိုတာကိုသိချင်တဲ့အကြောင်းထွက်ပြေးသူတွေရဲ့
ပြောစကားတွေကိုကြားကျင်တယ်လို့ကြံခဲ့တဲ့သူတွေရဲ့ပြောစကားတွေလည်းနားထောင်ကြပါတယ်လို့စနေမာလ19ရက်နေ့ကနေပြည်တော်အပြည်ဆိုင်ရာကွန်ဗင်းရှင်းစင်တာမှာတန်တမန်တွေကိုဖိတ်ခေါ်ပြီးရှင်းလင်းပြောကြားခဲ့တဲ့ပွဲမှာပဲဒေါအောင်ဆန်းစုကြည်ကပြောခဲ့ပါတယ်အပြစ်မဲ့အရသာတွေမထိခိုက်စေဖို့လုံခြုံရေးတပ်ဖွဲ့တွေလိုက်နာရမယ့်ကျင့်ဝတ်တွေကိုညွှန်ကြားထားပြီးဖြစ်ကြောင်းလူ့အခွင့်အရေးချိုးဖောက်မှုနဲ့ဥပဒေအကြမ်းဖက်မှုအလုံးကိုရှုံ့ချကြောင်းလည်းဒေါအောင်ဆန်းစုကြည်ကပြောဆိုခဲ့ပါတယ်ဒါကြောင့်လူ့အခွင့်အရေးချိုးဖောက်မှုနဲ့ဥပဒေမဲ့အကြမ်းဖက်လုပ်ရအလုံးကိုရှုတ်ချရဲဆိုတဲ့ဒေါအောင်ဆန်းစုကြည်ရဲ့ပြောဆိုချက်ဟာတက်မတော်ခေါင်းဆောင်တွေအပေါ်ဘလောက်ထိဩဇာတည်ရောက်မှုရှိနိုင်ပါသလဲလို့လူ့ဘောင်တက်ပါတီဥက္ကဋ္ဌဦးအောင်မိုးစောကိုပဲမေးကြည့်ပါတယ်အကယ်၍နော်အကယ်၍မတော်တဆများရှိခဲ့သည်ဆိုရင်လည်းပဲတာဝန်ရှိတဲ့လူတွေကိုဒီအစိုးရအနေနဲ့တစုံတရာအရေးယူဆောင်ဖို့လိုမယ်နိုင်ငံတော်တိုင်းပြည်ကပုံကူအားလည်းတာဝန်ရှိတဲ့လူတွေကိုဘယ်လိုကိစ္စမျိုးကြောသားရင်သာမခွဲရကြပါနဲ့အေးအေးဆောင်မယ်လို့ပြောခဲ့တာတွေရှိတယ်ဆိုတော့အဲ့ဒီကိစ္စတွေကိုတိတိကျကျမလုံဆောင်ဘဲနဲ့ဒီလုံခြုံရေးကောင်စီနဲ့ပဲဖြစ်ဖြစ်ကမ္ဘာကုလသမဂ္ဂအနေနဲ့ပဲဖြစ်ဖြစ်နိုင်ငံတကာအနေနဲ့ပဲဖြစ်ဖြစ်ချောမွေးဖို့ကက်လိမ့်မယ်လို့ကျွန်တော်အဲ့လိုထင်တယ်ဒါပေမဲ့ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးလာတဲ့ရိုဟင်ဂျာတွေကတော့မြန်မာစစ်တပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုဖွင့်ပြောနေစေဖြစ်ပါတယ်မြန်မာတပ်မတော်အနေနဲ့ရခိုင်ပြည်နယ်အပြင်ရှမ်းကချင်းကရင်ပြည်နယ်မှာပါလူခွင့်ရေးချိုးဖောက်မှုတွေကိုဇက်တိုက်ကျူးလွန်နေစေဖြစ်တယ်လို့အရက်ဖက်အဖွဲ့အစည်းတွေနဲ့နိုင်ငံရေးခေါင်းဆောင်တွေကဝေဖန်ထောက်ပြနေစေလည်းဖြစ်ပါတယ်မြန်မာနိုင်ငံရဲ့လူခွင့်ရေးကိစ္စကိုပြောကြမယ်ဆိုရင်အစိုးရနဲ့စစ်တပ်လို့ခွဲခြားပြောလို့မရဘူးနိုင်ငံတကာအမြင်မှာတော့အစိုးရကပဲအပြစ်တွေတင်နေမှာဖြစ်တယ်လို့ညီညာချင်းမြန်မာအဖွဲ့ကဒါရိုက်တာဦးအောင်မျိုးမင်းကပြောပါတယ်အစိုးရကိုယ်တိုင်ကကိုမလုပ်ဘူးဆိုတာကိုတီလာနဲ့ပြဖို့လိုအပ်ပါတယ်ကိုမလုပ်ဘူးဆိုတာကိုယုံဖို့အတွက်တခြားသောနည်းလမ်းနဲ့သုံးခြင်းအပြင်ကိုယ့်ရဲ့လှုပ်ဆောင်မှုပေါ်မှာနိုင်ငံတကာယုံထင်ကြောင်ထင်ပိုဖြစ်တတ်ပါတယ်အဲ့ဒီတော့ကျွန်တော်ထိယုံကြည်ပါတယ်အထက်ပိုင်းဆိုရကတော့ဒါတွေခိုင်းမှာမဟုတ်ဘူးဒါပေမဲ့အောက်ခြေမှာရှိနေတဲ့ဒီလိုတာဝန်ရှိတဲ့သူတွေကကိုယ်ယုံကြည်မှုတွေကိုရရှိဖို့အတွက်လှုပ်ဆောင်ရင်းနဲ့တခါတလေမှခုနလိုမျိုးအောက်ခြေမှာလှုပ်ကြံတဲ့သဘောမျိုးအတင်းကျပ်ယုံကြည်ဖို့အတွက်အတင်းကျပ်စေခိုင်းတဲ့သဘောမျိုးဖြစ်တဲ့ဟာကတော့တိုက်ပြည်ရဲ့ image လည်းမကောင်းဘူးလို့အစိုးရ image လည်းမကောင်းဘူးအဲ့ဒါမျိုးတွေဖြစ်လာလေလေအစိုးရဘက်မှာအယုံကြည်မှုတွေအားနည်းလာလေလေနိုင်ငံတကာရဲ့ policy ကကျွန်တော်တို့အစိုးရဘက်မှာပြောင်းလဲမှုတွေပိုပြီးဖြစ်လာပါလိမ့်မယ်ဒေါန်ဆန်းစုကြည်ဦးဆောင်တဲ့အစိုးရလက်ထက်မှာလူ့ခွေဆိုင်ရာထားရှိရမယ့်နိုင်ငံတကာစံတမ်းမချက်အတိုင်းဘလောက်အထိပြည့်မီအောင်ဆောင်ရွက်နေသလဲလို့ဥအောင်မျိုးမင်းကိုမေးကြည့်ပါတယ်ကြိုက်တော်ဖြစ်စေမကြိုက်တော်ဖြစ်စေကျွန်တော်တို့မြန်မာနိုင်ငံကဒီကိစ္စနဲ့ပတ်သက်ရင်လူခွင့်ရေးရနာမည်ပြန်ပြီးတော့ဆိုးတဲ့ဒေတာနောက်တစ်ခါကျွန်တော်တို့ဆိုးွားတဲ့အပြုမှုတွေလှုပ်ဆောင်နေတဲ့နိုင်ငံဖြစ်ပြန်ဖြစ်တဲ့အတွက်တိုင်းပြည်ကိုတကယ်ချင်းအယက်သားဆိုးရတို့စစ်တပ်တို့ခွဲခြားခြင်းမရှိဘဲနဲ့အားလုံးပူးပေါင်းဆောင်ရွက်ပြီးလှုပ်ဆောင်မှုအရန်အရေးကြီးနေပါပြီမြန်မာစစ်တပ်ကရိုဟင်ဂျာမွတ်စလင်တွေပေါ်လူမျိုးရုံးတပ်ဖြတ်မှုတွေကျူးလွန်နေတဲ့လူခွင့်ရေးချိုးဖောက်မှုတွေလုပ်နေတဲ့ဆိုတဲ့နိုင်ငံတကာရဲ့စွပ်စဲချက်တွေတကယ်ရှိနေတယ်ဆိုရင်ကောလက်ရှိအစိုးရအနေနဲ့တကယ်အရေးယူမှုတွေလုပ်နိုင်မလားလို့ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုကအတွင်းရင်းမှုအဖွဲ့ဝင်ဦးညံဝင်းကိုမေးကြည့်ပါတယ်အဓိကအခက်အခဲကတော့အဲ့ဒီ evidence နော်ဟိုသက်သေကလုံလောက်ရဖို့ကအခက်အခဲပါသက်သေကလုံလောက်ရလို့ရှိရင်ဥပဒေနဲ့ညီအရေးယူမယ်အပြစ်ပေးမယ်ဆိုတာကျွန်တော်သိကြပါတယ်သို့တော့ information မပြည့်စုံတဲ့အခါမှာအခွင့်အရေးတွေတရားခိုင်းအခွင့်အရေးတွေပေါ့ဆွဆွခံရတဲ့အခွင့်အရေးတွေရှိနေတာဒါဥပဒေရပါမယ်မြန်မာနိုင်ငံရခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့ရိုဟင်ဂျာအရေးကိစ္စကိုမြန်မာအစိုးရအနေနဲ့ဘယ်လိုဖြေရှင်းမလဲဆိုတာကိုတော့နိုင်ငံတကာအတိုင်းအဝိုင်းကစောင့်ကြည့်ဝေဖန်နေစေဖြစ်ပါတယ်ခင်ဗျာ